မင်္ဂလာပါဗျဒီနေ့ပြောပြချင်တဲ့အကြောင်းအရာလေးကတော့အားလုံးသိကြတဲ့ဆိုင်ကောင်းဖျားဟာတကယ်တော့ဆိုင်ကောင်းလို့အမည်တွင်ခဲ့တာမဟုတ်ပါဘူးသူရဲ့မူရင်းနဲ့ပဲရှိခဲ့ပါတယ်အဲ့လိုစိတ်ဝင်စားစရာအကြောင်းအရာလေးကိုဒီနေ့ပြောပြပြီးသွားမှာပဲဖြစ်ပါတယ်ကျွန်တော်နာမည်ဟုတ်ကဲ့ဟိမဒီနေ့အားလုံးသိကြတဲ့ဆိုင်ကောင်းဖျားဆိုတာဟာရှိခဲ့ဖျားတဲ့စုပဲဖြစ်ပါတယ်ရှိခဲ့ဖျားစုကိုဒီဖျားကိုတည်ခဲ့တဲ့မူရင်းတည်ခဲ့တဲ့သူကတော့အလောင်းစီတူမင်းခေါ်မနိစီတူမင်းပဲဖြစ်ပါတယ်အလောင်းစီတူမင်းဟာမြန်မာတမိုင်းမှာနတ်သက်အရှိဆုံးမင်းဖြစ်ပြီးမြန်မာတက္ကသိုလ်1112ခုနှစ်ကနေပြီးတော့1169ခုနှစ်55နှစ်ကြာအုပ်စုခဲ့တဲ့မင်းပဲဖြစ်ပါတယ်အဲ့ဒီမင်းဟာဆိုင်ကောင်းဖျားကိုတည်ခဲ့ခြင်းဖြစ်ပါတယ်ဆိုင်ကောင်းရဲ့မူရင်းနာမည်ကတော့ထိုင်ကောင်းလို့မိရပါတယ်ဘာကြောင့်ထိုင်ကောင်းဖျားရလဲဆိုတော့အဲ့ဒီကောင်ဟာမနိစီတူမင်းကြီးတိုင်းကလှဲလှဲတဲ့အချိန်မှာနားနေခဲ့တဲ့နေရာတခုလည်းဖြစ်ပါတယ်သူနားနေခဲ့တဲ့နေရာမှာဖျားတွေအမြဲတည်ခဲ့တယ်လို့ဆိုပါတယ်ဒါကြောင့်မသူထိုင်ခဲ့တဲ့နေရာမှာဖျားတစုတည်ခဲ့ခြင်းဖြစ်ပါတယ်အဲကြောင့်သူထိုင်လို့ကောင်းခဲ့တဲ့နေရာကိုထိုင်ကောင်းလို့အမိပေးခဲ့တာပဲဖြစ်ပါတယ်ထိုင်ကောင်းရဲ့မူရင်းနာမည်ကတော့ထိုင်ကောင်းပဲဖြစ်ပါတယ်နောက်ပိုင်းနှစ်တွေကြာလာတဲ့အများထိုင်ကောင်းကနေဆိုင်ကောင်းလို့အမိပြောင်းလဲခဲ့ခြင်းဖြစ်ပါတယ်ယခုချိန်မှာဖျားကြီးထဲမှာဆိုရင်ဖျားကြီး6စုရှိပါတယ်ရကျင်စားတည်ခဲ့တဲ့အချိန်ကဖျားကြီး၅စုသာဖြစ်ခဲ့ပါတယ်နောက်တဲ့တစုကယခုနောက်ပိုင်းမှသာတည်ဆောက်ခဲ့ခြင်းဖြစ်ပါတယ်ခုဖျားကြီးမှရှိတဲ့ပြတ်သက်များဟာဆိုရင်ယခုနောက်ပိုင်းမှပြုပြင်ထားတဲ့အရာတွေပဲဖြစ်ပါတယ်ဖျားကြီးပတ်ပင်လေမှရှိတဲ့အိုဒယ်တိုင်းဟာရခင်ကထိုကဲ့သို့လောက်မမြင့်ပါဘူးနေနေလေးပဲရှိခဲ့တာပါအမြင့်ဆုံးနေရာကတော့အနောက်တောင်တောင်မှရှိတဲ့အိုဒယ်တိုင်းတောင်တိုင်းကအမြင့်ဆုံးပဲဖြစ်ပါတယ်ထိုတိုင်းရဲ့အောင်မှာအဆိုများအရပြောရမယ်ဆိုလို့ရှိရင်ရွှေများညှို့နှံခဲ့တယ်လို့ဆိုပါတယ်မနိစီတူမင်းကြီးဟာသူ့ရဲ့ဖောင်တော်နဲ့တည်ခဲ့တဲ့ရွှေငွေတွေကိုထိုးအောင်မှညှို့နှံခဲ့တယ်လို့ဆိုပါတယ်ရှီတောင်လောက်မှာရှိတဲ့ဇေယျဟာလည်းဖျားကြီးတည်ခဲ့တဲ့အချိန်အစတင်တည်ရှိခဲ့တာဖြစ်ပြီးပြင်သစ်တွေနဲ့ဆောက်ခဲ့တယ်လို့ဆိုပါတယ်ယခုချိန်ထိတည်ရှိနေသေးပဲဖြစ်ပါတယ်